ကျွန်တော်ရဲဘော်နာမည်ကတော့ကာလီပါကျွန်တော်ရဲ့အသက်ကတော့32နှစ်ရှိပါတယ်အဓိကတော့ PDF ထဲကိုဝင်ဖို့ကတော့စစ်ကောင်စီအာဏာသိမ်းတာကနေစတယ်လို့ပဲပြောအောင်ဒီစစ်ကောင်စီရဲ့မတရားအာဏာသိမ်းမှုကနေစပြီးတော့ကျွန်တော်တို့တွေဆန္ဒတွေဖော်ထုတ်ကြတယ်ဆန္ဒတွေဖော်ထုတ်လာနေပြီးတော့မတ်လတဲ့ရောက်တဲ့အချိန်ဒီမှာသူတို့တွေရဲ့ပြစ်ခတ်မှုတွေဖြစ်တယ်ပြစ်ခတ်မှုတွေဖြစ်ပြီးတော့ပြည်သူတွေစတင်တိတ်ဆုံးကြတယ်အရိယာနေစပြီးတော့ကျွန်တော်စတွေးမိတာတော့ဒီဆန္ဒပြယုံတက်တက်လောက်နေတော့စစ်ကောင်စီကိုတော်လှန်နိုင်မှာမဟုတ်ဘူးဒီဆန္ဒပြတာလေးလည်းတစ်ဖက်တစ်လက်ကလှုပ်လို့ကျွန်တော်တို့တွေတစ်ဖက်တစ်လက်ကနေပြီးတော့လက်နက်ဆွဲကင်ပြီးတော်လှန်ဖို့လည်းကျွန်တော်တို့စူးစမ်းရမယ်လို့ကျွန်တော်ခေါင်းထဲမှာဝင်လာပါတယ်အားအကြောင်းမလို့လည်းကျွန်တော် PDF ထဲကိုဝင်ရောက်ဖို့စူးစမ်းတယ်စူးစမ်းတယ်ခက်ခက်ခဲခဲစူးစမ်းခဲ့ရပါတယ်ဒီ PDF ထဲကိုရောက်ဖို့လည်းအဲခက်ခက်ခက်ခဲစူးစမ်းခဲ့ရတယ်လို့ကျွန်တော်တို့ရဲ့ဒီလိုရောက်လာဖို့လဲပြည်သူတွေရဲ့အထောက်ပံ့တွေအများကြီးယူခဲ့ရပါတယ်ပြည်သူတွေရဲ့အထောက်ပံ့ကိုယူခဲ့ရတဲ့အတွက်ပြည်သူတွေမျက်နှာမပြတ်အောင်ကျွန်တော်တို့စူးစမ်းမယ်ဆိုတဲ့စိတ်နဲ့ဒီ PDF ထဲမှာတာဝန်ထမ်းဆောင်ဖို့ကိုယ့်ကိုယ်ဆုံးဖြတ်ချက်ချပြီးတော့ PDF တက်မတော်ထဲကိုဝင်ရောက်ခဲ့ပါတယ်အဓိကတော့တင်တန်းမှာတော့ကျွန်တော်အသက်အရွယ်နဲ့ကျွန်တော်လှုပ်လှုပ်ရတဲ့အလုပ်ကံနဲ့ကြတော့ကျွန်တော်တို့ကအညောင်းထိုင်သမားတွေဖြစ်တဲ့အတွက်ဒီကတော့ PDP ရာကြီးကိုလူငယ်တွေနဲ့ရှင်လုပ်တဲ့ကိစ္စတွေမှာမလိုက်နိုင်တာတွေရှိတာရောအဲဒီအချိန်မှာကိုကစောင့်ဝင်လာတဲ့ပြည်သူကိုကာကွယ်မယ်ဆိုပြီးတော့ကိုကိုကိုတော့မတော်လန့်နိုင်ဘဲနဲ့ဟိုပြည်သူကိုဘလို့ကာကွယ်မလဲဆိုတဲ့စိတ်နဲ့ဒီအခက်အခဲတွေကိုဖြတ်ကျော်ရတာရောကိုရဲဘော်ရဲဘက်တွေတောင်လုံနိုင်သေးရပဲကိုလည်းလုံနိုင်ရမယ်ဆိုပြီးတော့အစာပိုင်းတွေမှာတော့သူတို့ကိုတော့မမှီပေးမဲ့တဖြည်းဖြည်းနဲ့တင်တန်းပြီးတဲ့အချိန်မှာသူတို့အမှီလိုက်နိုင်လာတဲ့အထိကျွန်တော်စူးစမ်းခဲ့ပါတယ်ကာကွယ်မဲ့လူတယောက်ကကိုကိုကတော့မတော်လှန်နိုင်ပြည်သူကာကွယ်လို့မရဘူးဆိုရယ်စိတ်တက်ကတော့အဓိကပေါ့နော်အဲ့ဒီဟာကိုအမြဲတမ်းအခက်ခဲဖြစ်တဲ့အချိန်မှာတွေးတယ်တွေးပြီးတော့လည်းအဲ့ဒီစိတ်နဲ့ပဲကျွန်တော်ဖြတ်ကျော်ခဲ့ပါတယ်အဓိကတော့ဒီစစ်ပညာနဲ့ပတ်သက်တဲ့သင်ခန်းစာတွေနှီးဘူဟာဘိုင်းတွေကြံခိုင်ရေးဘိုင်းတွေစိတ်သက်ဘိုင်းတွေပေါ့ဒီဟာအဓိကတော့စစ်သင်တန်းမှာဆိုစစ်သင်တန်းမှာတော့အဓိကစိတ်သက်ဘိုင်းကိုအများဆုံးထိန်းတာတွေ့ရပါတယ်ကျွန်တော်တို့စိတ်တက် pressure ဘိုင်းကောင်းမှဖိအားပေးပြီးတော့ဖိအားပေးပြီးတော့တင် जा ပေးတယ်အဲ့ဒီဟာတွေကိုအကောင်းဆုံးဖြတ်ကျော်နိုင်အောင်ကျွန်တော်တို့ဖြတ်ကျော်ခဲ့ရောပေါ့နော်စူးစမ်းပြီးဖြတ်ကျော်ခဲ့တယ်အဓိကတော့အဲ့ဒီစိတ်တက်ဘိုင်းတွေပေါ့အဲ့ဒါတွေကိုအကောင်းဆုံးစူးစမ်းဖြတ်ကျော်ခဲ့ပါတော်လန်ရေးကာလပြီးဖို့ထက်တော်လန်ရေးမှာဒီမြန်မြန်ပြီးဖို့ပေါ့နော်မြန်မြန်ပြီးပြီးစစ်အာဏာရှင်ကြာဆုံးဖို့ကတော့အဓိကပေါ့နော်ဒီတော်လည်းအပီလိုအသက်ရှင်မှမရှင်ဘူးဆိုတာကဘယ်သူကအတိအကျမသိနိုင်လို့ကျွန်တော်လည်းမသိနိုင်ပါဘူးကျွန်တော်လည်းစစ်ပွဲဆိုတာတပွဲတိုင်ကျွန်တော်လည်းတေသွားနိုင်တာပဲဒါမှတော်လည်းအပီမှလှုပ်ရမယ်ဆုံးဖြတ်ချက်ပေါ့နော်ချရမယ်ဆုံးဖြတ်ချက်လိုပဲကျွန်တော်ခံယူထားပါပြည်သူတွေကိုအထူးကပြောချင်တာကတော့ local PDF ပဲဖြစ်ဖြစ်တကယ်ဒီ UNG အစိုးရအောက်က PDF ပဲဖြစ်ဖြစ်ကျွန်တော်တို့ကအားလုံးကပြည်သူရဲ့ PDF တွေကြီးပါပဲဟို local PDF တွေပဲတိုက်နေတာတိုက်နေတယ်ကျွန်တော်တို့ UNG အစိုးရအောက်က PDF တွေကမတိုက်ဘူးလို့မထင်သေးကြပါဘူးကျွန်တော်တို့ရရလည်းလုံခြုံရေးအရာပြည်သူကိုပြောပြလို့မဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ရှိုးဝတ်ထားရတယ်ထိန်ချန်ထားရတယ်ဒါတွေကိုပြည်သူတွေအနေနဲ့နားလည်စေချင်တယ်ပြီးတော့မပူပါနဲ့ကျွန်တော်တို့ရမကြခင်မှာပြည်သူရှေ့မောက်မှာပြည်သူကိုကာကွယ်ပေးတဲ့ PDF တပ်မတော်သားတွေဟာမကြခင်မှာပြည်သူရှေ့မောက်ကိုရောက်ရှိလာပြီးတော့ပြည်သူရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးသွားမယ်လို့ကျွန်တော်ဒီနေရာနေသတင်းစကားပါလိုက်ရှင်ပါ